အားလုံးပဲမင်္ဂလာပါကို Room for FMB Channel ကနေပြန်လဲပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့ကတော့ကျွန်တော်ပုံမှန်ညဝေလေးရှိတဲ့ဒီ knowledge အကြောင်းလေးတွေကိုဆက်ပြီးတော့ညဝေပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ဒီတစ်ခေါက်ထပ်ပြီးတော့ညဝေပေးသွားပြီးခြင်းတဲ့အကြောင်းအရာလေးကတော့ဒါကကျွန်တော် whiskey knowledge အကြောင်းလေးတွေကိုထပ်ပြီးတော့ညဝေပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ဒီ whiskey ဆိုတာဘာလဲဆိုတာကိုသိပြီးတော့ဒေတာနားမလည်သေးတဲ့ကျွန်တော်ရဲ့အငြိမ်ယူမငယ်လေးကိုထပ်ပြီးတော့ဒီနေ့ဒါ whiskey knowledge အကြောင်းလေးတွေကိုကျွန်တော်ဆက်ပြီးတော့ညဝေပေးခြင်းပါတယ်ဒီကနေ့ပြောပြမယ်ပြည်တင်ကန်းစာလေးမှာပေါ့နော်ဝီစကီဆိုတာဘာနဲ့အဓိကလောက်ထားရလဲဆိုတဲ့အကြောင်းကိုပြောပြမယ်ပြီးကြရင်တော့အာဒီဝီစကီနဲ့ဝီစကီပေါ့နော်ဒီစာလုံးနှလုံးပေါင်းထားရလဲဘာကွာလဲဆိုတာအကြောင်းကိုဆက်ပြောပြပေးမယ်ပြီးတော့ကျွန်တော်အဓိကဖြစ်တဲ့ဒါစကော့တလန်နိုင်ငံထုတ်တဲ့ဒါစကော့ဝီစကီတွေအကြောင်းကိုအဓိကပြောပြသွားမှာပဲဖြစ်ပါတယ်အဲ့ဒါအကြောင်းမလို့ဒါကျွန်တော်ဝီစကီ knowledge ရဲ့အပိုင်းအသစ်အကြောင်းကိုဒီနေ့ပြောပြပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်နဲ့အတူတူဒီ whiskey ရဲ့သင်ခန်းစာအကြောင်းလေးတွေကိုလိုက်ပြီးတော့အတူတူကြည့်ကြအောင်နော်ဟုတ်ကဲ့ပါအဲ့တော့ပထမအဦးဆုံးအနေနဲ့ဒါကျွန်တော်တို့ဒါ whiskey နဲ့ whiskey ပေါ့နော် whiskey နဲ့ whiskey ပေါ့နော်အဲ့အစားလုံးကဘာကွာလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောပြပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ whiskey ဆိုတဲ့စကားလုံးက whiskey ဆိုတဲ့ whiskey ဆိုတဲ့စကားလုံးအဲ့စကားလုံးပေါင်းထားတော့ဘယ်လိုနိုင်ငံတွေမှာအဓိကသုံးတာလဲဆိုတော့ကျွန်တော်တို့ဒီ Scotland ပေါ့နော်ဒါ Scotland နိုင်ငံကဒီစကလုံးเนี่ยရေးလေးရှိတယ်ဗောနော်အဲ့တော့ဒီကျွန်တော်ညင်ရင်ပိုင်းငယ်ဒီတကယ်လို့ကိုများဝီစကီတွေ့တဲ့ခါမှာဆိုရင်ဒါဝီစကီရဲ့စာလုံးပေါင်းနေဒီပလင်းပေါ်မှာရေးထားတဲ့ခါကျရင်လိုက်ပြီးတော့ကြည့်ဗောနော်ဘလူကဘလူပေါင်းလာလဲဆိုတာကိုဒါ e ပါတာရဲ့ e မပါတာရဲ့ဆိုရဲ့ကွာခြားချက်လေးတွေဒါရှိရယ်ဗောနော်အဲ့တော့ whiskey ဆိုရဲ့ဝီစကီစကလုံးကတော့ကျွန်တော် Scotland ရဲ့ Canada တို့ Japan တို့ဗောနော်ဒီအဲ့လိုနိုင်ငံကနေထုတ်တဲ့ whiskey ရဲ့ကတော့ဒါ e မပါတဲ့whiskey ကိုပလင်းပေါ်တွေမှာရိုက်နှက်ထားတာညတွေ့ရပါလိမ့်မယ်ပြီးကြတော့ whiskey whiskey ဆိုတဲ့စကားလုံးကတော့အဓိကတော့ Ireland နဲ့ USA လို့လူနိုင်ငံထုတ်တဲ့ဒါ whiskey တွေကိုအဲ့ဒီနိုင်ငံထုတ်တဲ့ whiskey တွေဆိုရင်တော့ဒါ whiskey whiskey ဆိုပြီးတော့ပေါင်းထားတာညရှိပါလိမ့်မယ်เนาะဒါကတော့အားကြောင့်ဒါဝီစကီနဲ့ဝီစကီထဲမှာ e ပါတာနဲ့ e မပါတာလဲဆိုရင်ကွာခြားတယ်ဆိုရင်အဓိကတော့ထုတ်လုပ်တဲ့ဒီအဓိကဒီနိုင်ငံတွေရပါတော့เนาะဒါသူတို့ရဲ့အခေါ်အဝေါ်လေးတွေအနည်းငယ်လေးကွဲပြားသွားတာပဲဖြစ်လို့အားကြောင့်မလို့စာလုံးပေါင်းလေးတွေကွာသွားတာပဲဖြစ်ပါတယ်โอเคနောက်ထပ်အဲ့တော့ကျွန်တော်တို့ဒီဝီစကီတွေကပေါ့เนาะဒါလွန်ခဲ့တဲ့ချင်းနှစ်ပေါင်းများစွာလူတွေအများကြီးပဲတောက်တုံးလာခဲ့ကြပြီးတော့မှခုလက်ရှိပေါ့เนาะဒီကျွန်တော်တို့ whiskey တွေထုတ်လုပ်တဲ့နိုင်ငံမှာနာမည်ကြီးရဲ့နော်ကဘာပေါ်မှာလူတိုင်းဟိုပါပေါ့နော်စိုက်နစ်တဲ့ဒါ whiskey ထုတ်လုပ်တဲ့နိုင်ငံကြီး၅နိုင်ငံရှိတယ်ပေါ့နော်အဲ့တော့အားလုံးတော့သိကြပါလိမ့်မယ်နော်ဒါ Scott whiskey ဆိုရင်ပုံမှန် Scotland whiskey ဆိုရင်ဒါကျွန်တော်မြန်မာလူမျိုးတွေနဲ့တော်တော်များများ family ဖြစ်တယ်နော်အဲ့ဒီဖက်ကအဓိကထုတ်တဲ့ဟာတွေကိုတချို့ကျွန်တော်ပြည်တွင်းမှာထုတ်နေတဲ့ whiskey တွေတောင်မှပြန်ပြီးတော့မှယူထားတဲ့ whiskey တွေဆိုရင်ကျွန်တော် Scott whiskey ကြီးများပါတယ်အကြုံလုံးဟိုပါပေါ့နော်ဒါ knowledge ပြောပြတာပါအဲ့တော့ကျွန်တော်အဲ့ဒီနိုင်ငံတွေ၅နိုင်ငံတွေကဘာတွေဖြစ်မလဲပထမတော့ Scott look Scott whiskey လို့ခေါ်တဲ့ဒါ Scotland နိုင်ငံကပါနောက်တစ်ခုကတော့ Bourbon whiskey Bourbon whiskey ကတော့ USA ပေါ့နော်ဒါ American နိုင်ငံထုတ်ထားတဲ့ whiskey ဆိုရင်တော့ Bourbon whiskey လို့လည်းခေါ်တာပေါ့နော်အဲ့ဒါကနံပါတ်1ပါနံပါတ်3ကတော့ဒါ Irish whiskey ပါ Irish whiskey ဆိုတော့ဒါ Ireland ကနိုင်ငံထုတ်လုပ်ထားတာဖြစ်ပါတယ်။နောက်တစ်ခုကတော့ Canadian Whiskey ပါ။Canadian Whiskey ကတော့ sorry เนาะဒီမှာ Canadian Whiskey မှာအပေါ်မှာဆိုရင်တော့ S Whiskey မှာ E မပါဘူးเนาะကျွန်တော်စာလုံးပေါင်းနေတယ်မှာပါလို့ပါ။အဲ့တော့ Canadian Whiskey မှာဆိုရင်ဒါ Canada နိုင်ငံထုတ်ထားတဲ့ Whiskey ဆိုတာရှိတယ်။နောက်တစ်ခုကတော့Japanese Whiskey ပေါ့เนาะ Japan နိုင်ငံထုတ်ထားတဲ့ဒီ Whiskey ပေါ့။အဲ့တော့ဒါတော့ဒီကဘာပေါ်မှာလူကြိုက်များတဲ့ဒီဝီစကီထုတ်လုပ်တဲ့၅နိုင်ငံပဲဖြစ်ပါတယ်။အဲ့တော့ဒီနေ့ကတော့ကျွန်တော်ထပ်ပြီးတော့အဓိကဟိုပြောပြသွားချင်တာတော့ဒါ Scott Whiskey အကြောင်းလေးတွေကိုအဓိကပြောပြသွားမှာပဲဖြစ်ပါတယ်။အဲ့တော့ဒီ Scott Whiskey မှာရောဘယ်လိုမျိုးလောက်ခွဲခြားထားတယ်လဲပေါ့နော်။အဲ့ဒါလေးကိုကျွန်တော်ဆက်ပြီးတော့လေ့လာကြည့်အောင်။အဲ့တော့ကျွန်တော်တို့ဒီ Scott Whiskey ပေါ့နော်။အဲ့တော့ဒီ Scott Whiskey အမျိုးအစားမခွဲပြချင်မှာမခွဲခြားချင်မှာတော့ကျွန်တော်တို့ဒီScotland မှာဝင်ကုန်တော့เนาะဝီစကီထုတ်လုပ်တဲ့ဒေတာလေးအကြောင်းလေးတွေကိုအနည်းငယ်ထပ်ပြီးတော့မျှဝေပေးပြောချင်ပါတယ်အဲ့တော့ Scotland နိုင်ငံမှာဆိုရင်တော့เนาะဝီစကီကိုအဓိကထုတ်လုပ်တဲ့နေရာက6နေရာရှိရယ်ပေါ့เนาะဒါသူ့ရဲ့မြေပုံလိုက်အတိုင်းမြေပုံလေးကြီးလည်းကျွန်တော်ပြပေးထားတယ်ပေါ့เนาะပထမတစ်ခုဒေတာတော့တဲ့ဒါက Campbelltown လို့ခေါ်တဲ့ဒေတာကနေထွက်တာရှိတယ်
ไฮแลนด์ดีตานี่ถั่วได้ได้ရှိတယ်ဒီไอซ์แลนด์ဆိုတဲ့ဒေတာထွက်တာရှိတယ်ပြီးတော့อิสลีดีตาရှိမယ်ပြီးရင်โลแลนด์ရှိမယ်ပြီးတော့สเปซไซဆိုတဲ့ဒေတာ6ခုရှိတယ်ဗောနော်ဒါတော့ဒါสกอตแลนด์နိုင်ငံမှာဒီဒေတာ6ခုကနေထွက်တဲ့ whisky ဆိုရင်ဗောနော်ဒေတာတစ်ခုနဲ့တစ်ခုနဲ့ကသူ့ရဲ့အရသာတွေအနံ့ဒီအရသာလေးတွေကအနေငယ်ကွဲပြားတယ်ဗောနော်အဲ့တော့ဒေတာတစ်ခုနှစ်ခုဟာထုတ်လုပ်ပုံချင်းလေးတွေကအနေငယ်လေးတွေကွဲပြားတယ်လို့ပြောရတယ်ဗောနော်ဒါကတော့ဒါစကော့တလန်နိုင်ငံရဲ့ဒါဝီစကီထုတ်လုပ်တဲ့ဒေတာတွေဗောနော်အဲ့တော့ပုံမှန်ကျွန်တော်တို့ဒီစကော့ဝီစကီရဲ့အနေအဆုံးပေါ့အရေးသွေးဆိုရင်တော့တဲ့သူကဒီစတားစီပိုင်းကနေတရားထည့်ထားပြီးတော့မှကျွန်တော်စားသုံးသူလက်ထဲကိုရောက်ဖို့ဆိုရင်အနည်းဆုံးသူကregular quality ဆိုရင်ကျွန်တော်တို့အနည်းဆုံး3နှစ်ကြာတယ်ဗောနော်ဒီသူ့ရဲ့တက်တန်းက3နှစ်ထားပါတယ်တဲ့နောက်တစ်ခုက premium ပေါ့နော်ဒါ premium အဆင့်ဆိုရင်တော့6နှစ်ကနေ6နှစ်မှရှိတယ်ဒါ whisky တက်တန်းရှိတဲ့ဟာကတော့ဒါ premium quality ဖြစ်ပြီးတော့ကျွန်တော် superior level ဆိုရင်တော့ဒီ25နှစ်နဲ့အထက်ပေါ့နော်25နှစ်နဲ့အထက်မှရှိတယ်ဒါ whisky ဆိုရင်တော့ဒါဆိုရင် whisky ရဲ့မှာတကယ်ကိုအကောင်းဆုံးအရည်သွေးတွေဖြစ်ပြီးတော့မှပေါ့နော်ပေးရတဲ့တန်ဖိုးလည်းအရန်ကြီးရယ်ပေါ့နော်ဒါတော့ Scotland whisky ရဲ့ထုတ်လုပ်တဲ့နေရာနဲ့သူ့ရဲ့တက်တန်းကြောင်းလေးကြီးပဲဖြစ်ပါတယ်။ Okay အဲ့တော့ခုနကကျွန်တော်တို့ whisky တွေဒီဟာဆနစကော့တလန်နိုင်ငံရဲ့ဒါ whisky ကိုထုတ်လုပ်ရတဲ့ဒေတာကြီးသိပြီဆိုတော့အဲ့တော့ဒီ Scotland whisky ထဲမှာ Scott whisky ထဲမှာသူကဟိုအဓိကအားဖြင့် whisky ကသူကဘယ်လိုခွဲထားသေးလဲဆိုတော့အခြေခံအားဖြင့်5မျိုးခွဲထားတယ်ပေါ့နော်။အဲ့ဒီကဘာတွေကိုခွဲထားလဲဆိုတော့အခုနံပါတ်1အနေနဲ့ကတော့ကျွန်တော် single malt whisky ပေါ့နော်။single malt whisky ဆိုတာကဘာကိုပြောချင်တာလဲဆိုတော့ဒီ modest barley ကိုတော့เนาะပုံမှန်အပြည့်ကျွန်တော်တို့ဒီဘာလဲ barley ဆိုတော့ပမာလို့ဂျုံလို့ပဲပြောပါတော့เนาะအဲဂျုံရဲ့ထွက်လာတဲ့ဟာတွေကိုကျွန်တော် modest လုပ်တယ်ဆိုတာကပမာလို့ပြောရင်အညောင်းဖောက်တာပေါ့เนาะအဲ့ဒါတွေကိုအညောင်းတွေပါဖောက်ပြီးထားတဲ့ဒီ barley ကိုဒီအရက်ချက်တဲ့ဆက်ယုံတစ်ခုထဲကပဲတီးတန့်ပေါ့เนาะကျန်တာအယောเนาะပဲဆက်ယုံညာဆက်ယုံကနေထုတ်လုပ်ထားတာမရှိဘူးဒီ modest barley တမျိုးနဲ့ပဲထုတ်လုပ်ထားတဲ့ဒီ whisky ပေါ့နော်အဲ့ဒါကတော့ကျွန်တော် single malt whisky ပေါ့နော်အဲ့တော့ single malt whisky တွေကဒီ Scotland ဒီ Scott whisky ထဲမှာကဈေးကြီးတဲ့ whisky အမျိုးအစားထဲမှာပါတယ်ပေါ့နော်ဘာကြောင့်လဲဆိုတော့သူဒီဘာအယောနောမှမပါဘဲနဲ့ဒီ modest barley တမျိုးထဲနဲ့ကိုယ့်ရဲ့ဆက်ယုံတစ်ခုထဲကနေပဲဒီအရက်ချက်ဆက်ယုံတစ်ခုထဲကနေပဲထုတ်လုပ်ထားတဲ့ whisky လို့အတိတ်ပဲဖွင့်လို့ရပါတော့။သူ့ရဲ့ whisky နာမည်ကတော့တော့ plain နေမှာလဲသူရေးထားတယ်ရှိတယ်เนาะ။ဒါကျွန်တော်ဓာတ်ပုံထဲမှာတော့မှကျွန်တော်ရေးပြထားတယ် single malt whisky ဆိုရင်ဒါဆိုရင် Glenfiddich လို့ရှိတယ်။ကောင်းတော့ဗာလဲ the Balvenie လားမသိဘူး။အဲအဲ့ဒီလို့ဒါဆိုရင်လဲ single malt whisky တွေတော် Macallan ပေါ့เนาะ။ဒါဆိုရင်လဲ single malt whisky ရေပေါ့။အဲ့တော့ဒီ single malt whisky တွေရဲ့ဒါတော့ဈေးကြီးတဲ့ whisky အမျိုးအစားထဲမှာလဲပါတယ်ပေါ့เนาะ။ဒါနံပါတ်1အနေနဲ့ဒါ single malt whisky ကိုလို့ခေါ်တဲ့အကြောင်းရင်းပဲဖြစ်ပါတယ်နောက်တစ်ခုကတော့နံပါတ်2အနေနဲ့ကတော့ကျွန်တော် single grain လို့ခေါ်တာပေါ့နော်ခုနကပြောပြသွားတာ single malt เนาะဒါ single grain ဆိုတာကဆွနာဒီအရက်ချက်ဆက်ယုံတစ်ခုထဲကနေပဲကျွန်တော်တို့ဒီ barley အပြင်ကိုမှပေါ့နော်တချို့ဆက်ယုံကဘာလုပ်တာလဲဆိုတော့ကျွန်တော်တို့ဒီ rye တို့ wheat တို့ corn တို့အဲ့ဒါအစားရှိတဲ့ဒီအခြား cereal တွေပေါ့နော်ဒါထည့်ရောပြီးတော့မှဒီထည့်ရောပြီးတော့မှချက်လုပ်ထားတဲ့ဒီဒီ whisky တွေပေါ့နော် Escort whisky ဆိုရင်လည်းကျွန်တော်တို့က single grain လို့ခေါ်တယ်ပေါ့နော်သူ့ကိုကြတော့ခုနပြောတဲ့ single malt နဲ့ဘာကွဲသွားလဲဆိုတော့ဒီထဲမှာကအမှန်တမ်းပြောရမယ်ဆိုရင်တော့ဒါ modest barley တမျိုးတည်းကိုရောသုံးထားတမျိုးတည်းသုံးထားတာမဟုတ်ဘဲနဲ့အခြားသောဒီ cereal တွေကိုရောပြီးတော့သုံးထားတာဖြစ်တဲ့အတွက်သူ့ကိုကြတော့ကျွန်တော် single malt လို့သွားခေါ်လို့မရတော့ဘူးနဲ့သူ့ကိုကြတော့ကျွန်တော် single grain လို့ခေါ်လာရတယ်ပေါ့နော်အဲ့ဒါတော့ဒီ single grainScott whisky လို့ခေါ်ပါတယ်ဒါတော့နံပါတ်1ဒါ Scott whisky ရဲ့အမျိုးအစားတွေပါเนาะအခုကျွန်တော်လည်းဒီမှာပုံပြထားတဲ့ဟာတွေဆိုရင်လေဒါလေးတွေကတော့ဒါ single grain whisky လေအမှတ်တစိတ်ချို့တရားပါเนาะ Okay နောက်ထပ်နံပါတ်3ကတော့ကျွန်တော်တို့ blended malt ပဲဖြစ်ပါတယ် blended malt ဆိုတာကခုနကကျွန်တော်တို့ဒီဘာပေါ့မတူညီတဲ့ဒီအရက်ချက်ဒီဆက်ယုံကနေမှကျွန်တော်တို့ single malt whisky တွေကိုsingle malt whisky တီးတန့်ကိုကျွန်တော်တို့ပြန်ပြီးတော့ယောနောတဲ့ဟာတွေပေါ့နော်ကျွန်တော် blended ဆိုတဲ့အတိုင်းပဲအဲ့ single malt company နှစ်ခုပေါ့နော်အဲ့ဒီအရက်ချက်ဆက်ယုံနှစ်ခုကထုတ်လိုက်တယ်ဒီ single malt နှစ်ခုကိုမှယောပြီးတော့မှပ
ยามีรอทุกท่าเดวิสกี้มีอุตสาห์บ่เนาะด้าส่วนด้าสกอตเจบาร์เลยแบรนด์เดอร์มอร์วิสกี้เลเบลพี่บาร์เลยบ่เนาะกูจะรอดีมาเลยปงลีดีพี่ท่าเดที่แบรนด์ที่แบรนด์ลีส่วนเลยถ้ากับแบรนด์เดอร์มอร์วิสกี้มีอุตสาห์ลีกเลเบลพี่บาร์เลยเนาะโอเคน้องส่งน้องตะกูบ่เนาะนับลีเช็คการ์โรถ้าแบรนด์เดอร์กรีนบ่เนาะคุณน่ะเชื่อกับตัวเดียร์เนี่ยแบรนด์เดอร์มอร์เนี่ยตัวเดียร์ยังดูบาร์เบ้คุณน่ะบอกเลยดี grain นี่บ่เนาะดาว่าบ่ดีนักคู่ดี sorry ดีอัจฉริยะสายองนักคู่กันนี่มาดาบาเลยมาดูนี่แหละอัจฉริยะสายองนักคู่กันนี่ก็มาตัวดีประกอบเลยดี single grain นักคู่ก็เปลี่ยนพี่รอมาย่อท้าได้วิสกี้อันนี้ซะเลยส่วนถ้าเราดา blended grain อันนี้ซะวิสกี้โลเราตัดมาเลยได้บ่เนาะถ้าส่วนเนาะดาเบอร์4อัจฉริยะไปเนาะโอเคบ่าอะแล้วน้องซงเบอร์5อัจฉริยะเด้ဒီ score whiskey အမျိုးအစားတွေမှာဆိုရင်ဘာရှိလဲဆိုတော့ဒါ blended score လို့ခေါ်တာပေါ့နော်ဒီ blended score ဆိုတာကဒါကျွန်တော်တို့ဒီဈေးကွက်ထဲမှာလည်းအများဆုံးနေအတော်တွေ့ရတဲ့ဒီ whiskey အမျိုးအစားတွေမှာဖြစ်တယ်ပေါ့နော်သူကဘာကိုဆိုလို့ကျင်တာလဲဆိုတော့ခုနကဒီဘာပေါ့နော်ဒီ single malt ရောဒါမှမဟုတ်ပြီးရင်single grain ရောအဲ့ဒီရဲ့ဒီဘာပေါ့အဲ့ single grain ကြီးရဲ့အဲ့ဒီရဲ့ဒီအရက်ချက်စုံကိုစီကနေထုတ်ထားတဲ့ဟာပေါ့နော်အဲ့တော့တခုတည်းနဲ့ဘာလို့ company တွေအများကြီးထဲမှာရှိတဲ့ဒီ sorry အရက်ချက်စုံမျိုးပေါင်းမျိုးစုံကနေထွက်လာတဲ့ဒီ whiskey ရဲ့အများအား whiskey ပေါင်းစုံပေါ့နော်။မှာ single malt လည်းပါမယ် single grain တွေလည်းပါတယ်မယ်။အဲ့ဒီအရာတွေကိုသူကပြန်ပြီးတော့မှရောနှောထားတဲ့ဒါ whiskey တွေပေါ့နော်။အဲ့ဒါကတော့ဘယ်လိုမျိုးစားကိုပြောချင်တာလဲဆိုတော့ဒါ blended scotch လို့မျိုးစားလို့ခေါ်တယ်ပေါ့နော်။အဲ့တော့ဥပမာအဖြစ်တော့အခုစင်ကျွန်တော်ဒီမှာ example အနေနဲ့ပြောပြမယ်ဆိုရင်ကျွန်တော်တို့မြန်မာလူမျိုးတွေအများရန်ရှင်းနေတဲ့အဲ့ဒီနာမည်တွေကိုကလည်းမိဘာရှိမလဲဥပမာကျွန်တော် volatile လို့ဝီစကီတွေကျွန်တော် Chivas Regal တို့ Prodigy တို့ JNB တို့เนาะနောက်တစ်ခုက Johnny Walker တို့ Versus 69ပေါ့အစရှိတဲ့ဒီဝီစကီတွေဆိုရင်တော့သူက blended scotch ဝီစကီအမျိုးအစားလေးပဲဖြစ်ပါတယ်ဗောနော်ဒါဆိုရင်တော့ဒါကျွန်တော်တော့အခုပြောပြသွားတဲ့ကဒါဒီ scotch whiskey ရဲ့အကြောင်းအထဲမှာဒါပဲချတာတာက Scotch whiskey whiskey အမျိုးအစားဒီ၅မျိုးရှိတယ်ဆိုတဲ့အကြောင်းလေးတွေကိုပြောပြပေးသွားတာပဲဖြစ်ပါတယ်ဒီကနေ့ကျွန်တော်မျှဝေပေးသွားခြင်းနဲ့ဒါ whiskey knowledge ရဲ့ဒါ basic ပေါ့နော်အဲ့တော့ basic အကြောင်းလေးတွေကိုကျွန်တော်ပြောပြပေးသွားတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်အပိုင်းသစ်အနေနဲ့ကျွန်တော်ခွဲပြသွားတယ်နောက်ထပ်ကျွန်တော်ဒီထဲမှာကြံနေတဲ့ Bourbon whiskey, Canadian whiskey, Japanese whiskey, Irish whiskey အကြောင်းလေးနဲ့ပတ်သက်တဲ့အကြောင်းလေးတွေလည်းကျွန်တော်နောက်ထပ် video လေးတွေမှာကျွန်တော်ဆက်ပြီးတော့ knowledge လေးတွေထပ်ပြီးတော့မျှဝေပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာကနေလေဒါသုံးတစ်ခုဘူဒူရာရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်ရဲ့ညီမငယ်တွေနောက်ထပ်တော့သင်ခန်းစာတွေကိုလည်းကျွန်တော်ထပ်ပြီးတော့အများဝေးပေးသွားပါဦးမယ်အဲ့တော့ဒီ channel လေးကို like and subscribe မလုပ်ရသေးဘူးဆိုရင်လည်းကျွန်တော်ရဲ့ channel လေးကို like and subscribe တွေလုပ်ပေးပါလို့လုပ်ပေးပါအောင်လို့ကျွန်တော်တောင်းဆိုချင်ပါတယ်အဲ့တော့နောက်ထပ်တော့ video တွေမှာကျွန်တော်ပြန်တွေ့ကြမယ်เนาะအားလုံးကိုကျေးဇူးအများကြီးတင်ပါတယ်